တာတော့ဒီနေ့မင်းဝါသာပါတဲ့အကြောင်းလေးချာဂီတမင်းတခြားဝါသာပါတဲ့အကြောင်းလေးချက်ပြောပါလို့ဟုတ်ကဲ့မင်္ဂလာပါကျွန်တော်ကတော့အမ်ဂီတမင်းတက်ကိုကျွန်တော်ဝါသာပါတဲ့အထက်မှာကျွန်တော်လုပ်ဖြစ်တာတော့ဒီမှာကျွန်တော်အပင်နေစိုက်တယ်ကျွန်တော်ဒီ Indo Plus လေးတွေပေါ့ဗျာအခုကတော့ဒီကျွန်တော်မိုးရသီလေးရောက်တာရဲ့အရင်တစ်ခေါက်ဒီမိုးရသီမြောက်ခင်တားပူတဲ့အတွက်ကျွန်တော်တိုက်ပတ်လို့ဟိုမဆိုင်ဖြစ်တာပေါ့အဲရှိရဟိုင်ရောက်လိုက်တာပင်နေရတော့အဲပြီးနောက်တစ်ခုကတော့ကျွန်တော်ရဲ့ main နောက်ထပ် career တစ်ခုဖြစ်တဲ့ကျွန်တော်ဒီ aquarium ပေါ့ကျွန်တော်အရင်တော့ manly မှာကျွန်တော်စိုင်ခွင့်ထားတယ်ဗျာလေး aquarium ကြီးဆိုရယ်စိုင်လေးပေါ့စိုင်ခွင့်ထားစိုင်မခွင့်ထားလားကျွန်တော်လာတော့အခုဆက် show လိုက်ဟုတ်ဒါဒီထဲအခုဒီထဲမှာရှိနေတာပါကောင်လေးရှိနေဒီထဲမှာကျွန်တော်လောလောဆယ်ရေငန်ပေါ့ဒါကျွန်တော် marine tank ရေငန်ဝက် nemo တို့ dory တို့ဒီကျွန်တော် chorus လေးတွေရယ်အဲ့လိုမျိုးဆက်တင်လေးကိုပေါ့ဒါကတော့ကျွန်တော်ကတူတန်းနိုင်ငံဆိုတော့တပိုင်းတိုင်းလေးကိုကအပြင်းပြေဖို့အတွက်ပဲထားတာပေါ့ပြီးပစ္စည်းတွေကျွန်တော်ပို့เสียရှိရပါတယ်ဆိုဒီထက်မှပဲသိင်ဟုတ်လားဘာညာကျွန်တော်ခြိုက်တဲ့ကောင်းနေလေဒီမှာပဲထည့်ထားလိုက်တာအခုမင်းလေးမှာကိုဆိုင်ရမင်းလေးမှာကျွန်တော်ဆိုင်ပိတ်ခဲ့ရတယ်ကျွန်တော်ပိတ်ခဲ့တယ်အဲဒါပေမဲ့ online ပဲ run ဖြစ်တာအများကြီးကျွန်တော်ဖွင့်ခဲ့တာဟုတ်တယ်ကျွန်တော်ဒီထိုင်းလာဖို့ကျွန်တော်အဲ့အားလေးအကုန်ရှောင်းလိုက်ရတာပေါ့ဟိုတော်စီအဲ့အားလေးရှောင်းလို့ကျွန်တော်90လောက်ခိုင်းတာအေးပေါ့ဟိုလူရောင်းနေလူပဲရှိတော့မှာအဲ့တော့ဒီဘက်မှာကျတော့ကျွန်တော်အခုဒီရလေးတွေကိုကျွန်တော်ဟိုဝါသနာတွေကပေါ့ဗျာဒါလေးတွေပဲလောလောဆယ်မနက်ခင်းလေးဆိုဒါလေးလုပ်ဖြစ်တယ်ပြီးရင်ကျွန်တော်ပကြီးတွေဆွဲတယ်အဲ့လိုပါအဲ့တော့ဒီမှာကိုမြင်နေရတဲ့ဒီအခုမှအနည်းငယ်မြင်ဘူးလားဗောနော်ဟုတ်ဒီဟိုဘယ်လိုခေါ်မလဲကော်ရယ်လေးတွေကအသက်ရှင်နေတာနော်ဟုတ်တယ်ကိုယ်တို့အသက်ရှင်နေတာသူကသူတို့တဘာဝအရာသူတို့ကတော့ဒီအပင်ဆိုတဲ့အထဲမှာတို့ဆဲတွေနဲ့အမြဲတမ်းကျွန်တော်အပြင်မှာကိုမြင်မယ်ဆိုတော့ထီကီယုံပြင်ဟုတ်ပါဘူးကျွန်တော် Venus Flying Trap လို့လေကျွန်တော်အပြင်ကဒီ land ဆိုတော့ဒီကောင်ကရေအောက်မှာလည်းသူကလုပင်းနေနော်လားထိတယ်ရေအစာတွေလည်းသူတို့အစာတွေအတွက်လည်းလုပ်ပေးရတယ်တူဒီအပင်ဟောဒါပင်လို့ပဲကိုကတော့ပြောမှရအောင်နော်ဟုတ်ပါဆိုတော့ကျွန်တော်အကုန်လုံးသိအောင်ဒီရေငန်ဒီကြောက်ကက်ဒီကြောက်ကက်တွေဂျာထဲမှာရှိရဲ့ဟုတ်ဟိုအပင်တွေပေါ့အဲ့ဒီအပင်တွေကကျတော့သူတို့ရောအစာကျွေးရတာဟုတ်တယ်သူတို့လည်းကျွန်တော်ပုံမှန်အစာလည်းကျွေးရတယ်ပြီးတော့ဟိုသူတို့ရဲ့တဘာဝအလျောက်ရေရဲ့ပါရာမီတာတွေကျွန်တော် temperature တွေအစာလည်းမလိုက်ညှိပေးရတော့ဟုတ်လားပင်လေရအတိုင်းလုပ်ပေးရတယ်စားအငယ်လုံးကစားပေါ့အဲ့လိုမျိုးတွေရောဟိုနေပေါ့အဲ့ဒါဘယ်လိုရနေဘယ်လိုစိုက်ဝမ်းစားပါရောအဓိကကျွန်တော်ခုနကကျွန်တော်ဟို music ကြောင်းပြောရင်းနဲ့ပြောခဲ့တယ်ပဲလို့ခက်ခဲတဲ့အရာတွေကို challenge တွေကိုအရင်သဘောကျတယ်ဟုတ်အဲ့မှာရိုးအခုတော့ငယ်တော့ကိုငါးရက်မွေးဘူးရယ်ဒါပေမဲ့ရေချိုးပါရေချိုးငါးရက်မွေးဘူးလားရှင်ကဘာအပိုင်းမှာကြတော့အဲ့လိုအရက်အမေအရက်ခန့်တော်ကြီးကိုအဲ့အဟုတ်မိငိုလေးစမွေးမယ်ဆိုပြီးတော့အဲ့အဝါကောင်လေးအဝါနဲ့ဟိုသူဒီတက်တက်တီးဒီကောင်တော့အကောင်ကြီးအကောင်ကြီးတယ်ဆိုပေမဲ့ဒီကောင်အယောင်မတူအယောင်ကနှစ်မျိုးရှိရတာပဲနော်ဟုတ်တယ်ဒီယာမျိုးကောင်ဆိုတာကျွန်တော်ငငယ်တော့အောင်ငားထဲမှာဆိုကျွန်တော်ပကြီးဆွဲရင်ပုံဆွဲရင်ဖြစ်ဖြစ်ကတ်တုံးရုပ်လေးဆိုအရန်ကြိုက်ရတဲ့အကောင်လေးအဲ့လိုမျိုးလေးကိုပြစ်ရတယ်ကျွန်တော်မွေးတဲ့ဒီကရင်းဖြစ်နေဟုတ်ပါဒါပေမဲ့အဲ့တော့ကျွန်တော်နိုင်ငံကြောင်ဝယ်ရခက်တာဟုတ်တယ်အဲ့ဒီဟိုပစ္စည်းတွေလည်းလိုလေဒီစားတွေဒီဘာတွေလည်းသုံးလာတယ်ပြီးတော့တော့အဲ့ဒီရေငန်နဲ့ပြီးတော့ဒီ wave လည်းလုပ်ထားတယ်နော်ဟုတ်တယ် wave line တွေဒီပြည်တယ်ရေအောင်မဖြစ်နေလို့အကွာကျတော့အဲ့ဒါကိုမွေးရလဲဝါသနာပါတယ်ဒါပေမဲ့မွေးပြီးခဲ့ဘူးနော်ဘာဝါသာပါလေလဲဆိုလို့ရှိရင်အကွာက scuba dive လုပ်တာဝါသနာပါလေအဲ့လိုပြည်တယ်ရေအောင်မှာ oxygen နဲ့အဲ့ငါးတွေကြည့်ရတာဝါသနာပါလို့ဆိုတော့အဲ့ဒါကိုကွာဒီကုန်းပေါ်မှာခုမြင်နေရတာပါ oxygen test ရလို့ပဲဒီမှာမြင်နေရတယ်ဘာလို့ပြင်ตัวไอ้หมูนี่โหอ่ะကျွန်တော်ဆိုရယ်အဲ့ဒါအတွက်ကိုရအောင် run နေပြီးရင်ကိုငွေကြီးတဲ့ငားလည်းဒီကောင်နဲ့လည်း challenge ရှိတယ်ဒီကောင်နဲ့သူတို့ရှင်းနိုင်မရှင်းနိုင်ရှိသေးတယ်သူတို့စိုင်မှာတော့ရှင်းရှင်းနေမှာပဲဗျာဟုတ်နောက်တစ်ခုကသူတဘာဝအဒီတမုတ်ရတယ်မှာဖြစ်ပင်လေတယ်မှာဖြစ်ဖြစ်သူတို့ဘယ်ဟာတွေကိုစားတတ်တဲ့ကောင်မျိုးကြီးလဲပေါ့တချို့ဆိုအစာကြောက်ကြွေးတော့မစားတဲ့ကောင်တွေရှိတယ်သူတို့တကယ်တဘာဝ life သူ့ဘာသူကျွန်တော်ပြောစမ်းရေအောက်ထဲမှာရှိတဲ့ biosphere လို့ခေါ်တယ်ကျွန်တော်ကခုတ် boss လို့လည်းခေါ်တယ်အကောင်တို့ life စားတဲ့ကောင်တော်တက်ရှိတယ်ပြီးရင်တချို့ကြောက်လည်းကျွန်တော်ကဟိုစေးနဲ့တတ်မှရမယ်ဟိုဗတ္တီးရီးယားတွေအင်ဆက်တွေရှိရဒီထဲမှာပြောစမ်းအဲ့လိုအကောင်တွေရှိရင်အဲ့လိုအကောင်တွေကိုလည်းသူကရှင်းပေးတယ်တဘာဝအလျောက်ဒီလို6 line wrestle တို့အများကြီးပဲအဲ့လိုအကောင်တွေထည့်ရပြီးငါးတွေရဲ့ခန္ဓာကိုယ်မှာ body မှာဒီ white spot တို့တင်းမုံတို့ပွင့်လေးတွေပေါ့ဒါအဲ့ကပ်ပါးအောင်နေကန်နေသူကသူတို့မဖယ်နိုင်သူတို့ကဒီကိုခံအားနဲ့ပဲတိုက်ထုတ်ရတာဆိုတော့ဒါပေမဲ့ parasite အများကြီးရင်ကျွန်တော်ရေငန်သမားတွေရဲ့အခက်အခဲကသိတာများတယ်အဲ့တော့အဲ့လိုကြာ doctor fish တို့တန်ရှင်းလုပ်ပေးတဲ့ကောင်တွေဒီ parasite စားပြီးတော့ခေါ်နေတယ်။ငါနဲ့မြန်တော့ doctor fish လား။ doctor fish လို့ခေါ်တာဒီကောင်အဲ့လို cleaner လို့လည်းခေါ်တယ် cleaner rusty ။အဲ့ကျွန်တော် doctor fish လို့ပဲခေါ်တော့ဆေးလိုက်ပို့ပေးရ။ယောဂပြင်အကောင်လိုက်ပြီးအဲ့မှာ body ပါအဲ့အမှုလေးတွေကိုပဲရေငန်မှာသိပါဟိုငါအကိုကဘာပြောလဲငါတွေကဟို
ခင်မို့ကောင်းတယ်လို့ပြောလို့ရှိရင်သူကစားဖို့ဟုတ်တယ်ငါလည်းဘလို့ခင်ပါလဲလို့ပြောပြမယ်အဲ့ကျွန်တော်တို့ငန်းဝေးကျွန်တော်လည်းငယ်ငန်းဝေးခဲ့တာပဲငန်းဝေးခဲ့တဲ့ခါကျတော့ငါအကောင်ကြီးအများကြီးထည့်ထားပြီမယ်ငါးလေးတွေရဲ့တကောင်းတကောင်းနဲ့အကျင့်ဆိုင်ကမတူဘူးဟုတ်တယ်ဥပမာဒီအမေဒီမီမိုပေါ့နော်မီမိုဆိုလို့ရှိရင်သူ့တိုက်ကဘလို့ရှိဘောမီမိုတွေပါမှာ cloud fish တဲ့မှာသူက maroon ခေါ်တာပေါ့ဒီကောင်ကအရင် aggressive ဖြစ်ဆုံးမီမိုတွေမှာပါတယ်သူတို့နှစ်ကောင်ရှိရင်တော်ပြီအကန်ရောကန်ချင်းတွေအခုကျွန်တော်ဒီကန်ဆိုင်လောက်ဆိုရင်တော်ပြီပြဿနာအဲသူတို့ကတေချာဘောက်ကိုတကောင်ကိုတေချောင်ထိလို့ကြိုက်ကြတယ်တေချောင်ထိကိုကြိုက်တာသူတို့ကနှစ်ကောင်မရှိနေချင်းတပွေတည်းပဲနေရတပွေတည်းပဲဒါပေမဲ့သူတို့ရဲ့အဲ့လိုမျိုးကြိုက်တဲ့ဒီ site ပေါ့သူတို့ maroon site လို့ aggressive ဖြစ်တဲ့အရွယ်မျိုးရောက်ရင်တော့ပြဿနာကြီးကြတယ်လားသိရင်တော့သူတို့ကတော့ out like သူတို့ဟိုတဘာဝလေးအောင်နေကြပါဘူးဟိုတော့ဒီကောင်ဆိုရင်တော်တော်ကိုပြဿနာကြဟိုသူ့လိုမျိုးနှစ်ကောင်မရှိရတော့ကြောက်တော့နေရန်ဖြစ်နေကောင်ဗျာအားလည်းကြောက်တော့နေရန်ဖြစ်တယ်ပြေးလိုက်ကောင်သူ့ရှိမှသူမျက်စိနှောင်လိုင်းလို့လုပ်တယ်ဒါပေမဲ့သူ့နှစ်ကောင်ထိတ်ခိုက်တွေ့ရင်ဟိုကောင်လည်းလုပ်မှာသူကလည်းလုပ်မှာအဲ့မှာပြဿနာဆောအခုလို့အခုလို့ဒီမှာရှိရင်ငါးတွေရောသူတို့ relation ကိုပြောပါဦး relation ကတော့တော်တော်အဆင်ပြေတယ်သူကလည်းဆိုတော့သူတို့တဘာဝအလျောက်ပေါ့ဟိုအတည့်နေလားတည့်တယ်အကုန်တည့်တယ်ဟိုတူအဟိုခုနကအခုညီလေးပြပါတယ်လို့ဒီစာကြောင်လေးထည့်ပေးလိုက်လို့ရှိရင်အဲ့ဒီ cloud fish ရာနော်ဟုတ်ကဲ့တူကယူသွားတယ်နော်ယူသွားပြီးတော့သူ့အပြင်ကိုယူသွားကျွေးရဟုတ်ကဲ့ပြီးရင်ဘယ်ပင်မဆားသေးလဲဆိုတာလဲသူကသူကျွေးတဲ့အတွက်သူတည်ရပုံမှန်ကတော့ကျွန်တော်ကျွေးပေးရပါဒါပေမဲ့အဲ့ကိုမွေးတဲ့ cloud fish ပေါ်လာမှာသူကဒီကောင်းစင်ဒီ size ဆိုတော့တင်းနဲ့အုံနောက်ကသူ့အနေသူပြီးသွားတဲ့အနေထားရောက်သွားပြီကိုပိုင်လည်းအရှာတတ်ပြီးအကုန်လုံးလုတ်တဲ့အရွယ်ရောက်တင်းတော့မရဘူးသူကတင်းတော့ကောင်လေးကသူတို့စားဖို့လားတခါသေးသူတို့စားဖို့တော့သူတို့သူတို့တော့ train ပြရတာရှိပြဿနာတွေပေါ့အများကြီးပဲအဲ့တော့သူတို့အစားစားကြအောင်ကျွန်တော်က garlic တွေလို့အဲ့လိုမျိုးဒီကျက်သွန်ဖြူအခြေခံနဲ့အစီတွေပါရင်လည်းဒီကောင်လေးအစားအာဟာရစားခြင်းစိတ်ဖြစ်အောင်လုပ်ပြရတာတော့အများကြီးပါဟုတ်လားခုသူနဲ့သူအိမ်လာဒါသူမိမိုးအိမ်လာလားဟုတ်တယ် animal ခေါ်တာပေါ့ဒီကောင်လေးကအခြားငါဆိုရင်ဒီ site ဒီကောင်ဆိုရင်တွက်ကက်လိုက်တာနဲ့ဟိုကောင်ကစွဲနိုင်လို့သူမယုံနိုင်ဆိုသူကြောက်စားပြတဲ့ထဲမှာပါတယ်ကောင်လေးအတိအကျအဲ့လိုမျိုးစားတဲ့ကောင်လေးပေါ့ဟုတ်လားအဲ့ animal တစ်ခုပဲဒီကောင်က clown fish ကိုလက်ခံတာတော်သူတို့အဲ့ကောင်လေးကိုကြာသူတို့ချက်တယ်မသူကလည်းအဲ့ထဲမှာသူကပုံးနေသွားပြီးတော့နေနေတယ်နော်အဲ့လိုအဲ့ဒီကောင်တွေ့တယ်နောက်ပြီးတော့ဟိုနှကန်းထိုးနောက်မှာအကြားလေးတွေနှုတ်ကြီးချွတ်တယ်တိုက်ကကိုတို့ဟိုမှာဆိုတိုက်ကားနဲ့တူတယ်ဟုတ်တယ်ဒါတော့ကြီးဆိုင်လေကြီးနှကန်းကပုံချွတ်တယ်ဟိုရိုးရှိချုံမှာဆိုလို့ရှိရင်တိုက်ကားငါးလေးတွေရှိတယ်ဟုတ်တယ်လေမွေးရအဲ့ဒီကောင်ကကြီးစားလို့ဖြစ်နေတာဟုတ်တယ်အဲ့ဒီကောင်ဒီအဲ့ကောင်တော်ဆိုင်ကြီးရဲ့တိကြီးရဲ့နော်အဲ့ဒီကြီးရဲ့ဒါတော့ကျွန်တော်က site သေးသေးပေါ်လာတာမှဒီကောင်နည်းနည်းကြီးနေတယ်သူတို့ကအဲ့လိုတောင်ပန်းဖြန့်နေ body size ရကြီးတဲ့ပုံကတော့ပြောမစင်ဒီကန်ထဲမှာကျွန်တော်မမွေးစင်ဘူးကွာဗျာဟုတ်လို့ကျွန်တော်ကန်ကြီးရဲ့ဟောသေးတယ်အနည်းဆုံးဒီကောင်တွေကအနည်းဆုံး3ဘီအောက်ထစ်ပေါ့ဗျာ4ဘီနဲ့5ဘီလောက်အောင်တင့်တော့တာကျွန်တော်က2ဘီခွဲတာကျွန်တော်2ဘီတိပဲရှိတယ်2ဘီတိပဲအဲ့ကြောင့်အခုဒီ maroon နဲ့ green ကိုကြီးနေပြီအကောင်ဆိုလို့ကျွန်တော်မထည့်တာဒါပေမဲ့ကျွန်တော်ကန်ထဲမှာရှင်းရမယ်ဒီကောင်ရှင်းမှရှင်းမဲ့ပြဿနာကောင်တွေရှိတယ်အဲ့တော့ဒီကောင်ထည့်တာဒီကောင်ကတနည်းကောင်လုံးလုံးနဲ့ထည့်ခဲ့တယ်အတိုင်းပဲခုရတီသူမရမနာလိုက်ရှာရပဲလိုက်ရှင်းတော့ဘာမှမဟုတ်မှသူသူသူမရှင်းရင်လည်းကျန်တဲ့ခုနကပါရာဆိုက်တွေကမလိုလားအပ်ဖက်နဲ့ပွားလာနေတော့အဲ့တော့ကျွန်တော်ကတဘောင်းကနဲ့အနီးဆက်တော့ဖြစ်အောင်လို့တော့ခုနကလိုရတဲ့ဟာကြီးရှင်းဘူးချုပ်သွားတဲ့ဟာကြီးပါသူနှကန်းလေးကထုံနေပြီသူကဟုတ်တယ်သူကနှုတ်ပြီးအချုံလေးကနေမှအသေးလေးကိုစိတ်ဆွဲစားပြတာဟောပစ္စည်းအဲ့လိုမျိုးသူရှာမဲ့ဟာကြီးလေကောင်းရှာရကျွမ်းတယ်သူကအစာကြောက်ပဲစားမယ်နော်ဟုတ်တယ်သူတို့ကတော့အရန်ခက်တယ်အစာကြောက်ကြီးဘူးအဲ့ကြောင့်မလို့ဒီကောင်တွေကိုကျွန်တော်တို့ရှိမှမွေးဖို့အရန်ခက်တာဘောဆိုလေလူကန်စာကြေပြည့်သွားရင်လူမျိုးခုနကအကောင်တွေသူတို့တို့ကဒီ light over foods ဟိုအစာရင်းမြစ်အဆင်ပြေရောင်းရှင်းဘလို့နေနေအဲ့တော့တို့ကအဲ့လိုစားနေတော့ဗျာဒီကောင်လေးကိုခံအကောင်အောင်တော့တုံတုံကျွန်တော်ကန်မှာ white spot ရှိတော့မှာတို့အသိမကန်ဘူးတို့အစာမစားနဲ့အဲ့မှာပြဿနာလည်းအဲ့မှာစားအောင်မှာ white spot ရဲ့ကန်ကန်ကတို့နောက်ဆုံးမရတော့ဟိုဟိုဟိုဘောင်းတော့ဘာပေါ်လဲဟိုဘက်ကအဲ့ဟိုဘာလို့ရအောင်ဟောတူတူပဲလားတို့ကဟောမတူဒီကောင်က animal ကအမှန်တမ်းပြောရင်ဒီလိုမျိုးကန်ထဲမှာအဲ့လို mix တန့်ခေါ်ရင်အရင်အနေများရတယ်မှာပါကျွန်တော်ကတော့အခုရအောင်အမြဲတမ်း user site နဲ့လုပ်နေလို့သူကလည်းသူတို့နေရာနဲ့သူတို့မှာတခြားကောင်တွေနဲ့အဲ့လိုမျိုးဒီကျွန်တော်ဇူရန်နေပါညာလဲဆိုလေနည်းနည်း short ရှိနိုင်တယ်ပေါ့ဗျာအဲ့လိုမျိုးတချို့ပေါ်တယ်ဆိုသူတို့ချင်းချင်းမတိတ်ကြဘူးပေါ်တယ်ချင်းချင်းဖိုက်ကြတယ်ရှိရောကိုရီးယားလဲကိုရီးယားဆိုသူတို့ချင်းချင်းတိတ်ကြဟုတ်လားဥမာကျွန်တော်ဟန်ဘာပဲတူနဲ့ဟုတ်တယ်တူနဲ့ကတော့အဲလောလောဆယ်တော့ကျွန်တော်လည်းအဲအပိုင်းကိုတော့ ID ကိုတော့တခြားရှာကြရအောင်မှာအခုကမတည့်တည့်ပေါ့ဗျာသူတို့ကဒီကောင်ကကွိုင်တာသူတို့ကသူတို့ဆင်းပြီအဲခေါင်းရွေ့နေတာဟုတ်ပါဘူးခေါင်းကတော့မရွေ့ဘူးခေါင်းကတော့ပွားခါတာဒီကောင်ကတော့ရွေ့တာဆိုတော့ဒီကောင်ရွေ့ပြီးခေါင်းကတော့တတ်ထင်ရခေါင်းမြုံသွားလိုက်တယ်အဲ့ဒါတော့စဉ်းစားတယ်ဒီကောင်ချက်သွားဒီကောင်ကတော့ဒီကောင်ကသွားတယ်အဲ့လိုသွားနေမှာနော်ဒီကောင်ကအဲ့ခေါင်းကကိုယ်လာပဲလို့ကျွန်တော်ကိုယ်တိုင်လည်းစိတ်ဝင်စားဘယ်ခေါင်းနဲ့ဘယ်ခေါင်းနဲ့မတည့်လို့ဘယ်ခေါင်းဘလို့ချက်လဲဒါမှမဟုတ်ဆိုရင်သူတို့ကရော့ပေါက်သွားတယ်လေတဲ့တော့အကြီးတော့ GSP နဲ့ဒီ Google Glove နဲ့ရော့ပေါက်သွားသလားတော့ခေါင်းရဲ့အုံနဲ့မအောင်သူကဝင်ပြီးတော့ပွားသွားအဲ့လိုသူတို့ကဟို
အဲ့ဖင်ရောအိတ်တယ်ဟဲ့လားအိတ်တယ်ညဆိုရင်ဆိုတော့ဒီတိုင်းမဟုတ်တော့အကုန်လုံးဒီကောင်းလေးဆိုရင်သူလုံးလိုက်လေးတက်တော့ဥလူမျိုးအိတ်ကြတာလေကောင်းတယ်ဟုတ်ဒီလိုဒီလေးပြစ်သွားတဲ့ကောင်းလေးဒါဟောတီဗီကတဘာဝလေးကဖနောင်ကဒါပွင့်နေတာဟုတ်တယ်ပြီးရင် तू ကဟိုခရင်အောင်လုံးလေးခရင်အောင်လေးဆိုဒီကောင်းလေးကအဲ့လိုလုံးပြငုံသွားအဲ့လိုဟုတ်တယ်ခရင်အောင်ကိုအခု diving ဟိုပါဘာစကူဘာတွေမပြည့်တာလုံးလုံးလေးအဲ့ဒါကြီးသူခဲထဲမှာအဟာရကလုံးဝသူတို့အများနဲ့ရနေပါဗောအင်းအဲ့တော့အပင်လေးကြီးနေတာဆိုတော့သူတို့ကအဲ့လိုမျိုးလုံးနေသူတို့ bike ထဲမှာပါသူတို့ကအစာတွေချက်နေကြအဲ့တော့ကျွန်တော်ဒီကောင်းလေးအစာတွေကျွေးတာဆိုရင်ဒီကောင်းလေးတစ်ခါလည်းအဲ့လိုမျိုးပဲ bike ထဲမှာလုံးတော့တယ်ပထိတ်ကသူတို့ထွက်ချင်းတော့ပဲထွက်တာပေါ့အစာကြည်သွားပြီသူတို့လိုအပ်တဲ့ lighting နဲ့ဒီအလင်းရောင်နဲ့အစာချက်ပဲဆိုရင်တော့သူတို့ဒီအရန်ဖြတ်တယ်အဲ့လိုမျိုးဟိုအဲ့ဆိုသူကဒီလိုလေးနောက်ဆိုသူကဒီလိုလေးပြီးပြန်ခွက်သွားကြီးတော့လုံးလေးဖြစ်သွားကြီးခင်ဗျာအစာကျွေးလိုက်နေသူလုံးသွားမှာပဲလုံးပြီးတော့သူတို့ထဲမှာအစာချက်ဒီမှာသူထွက်ချိန်တန်တော့ပြန်ထွက်လာပေါ့ဒီတော့အိတ်လေးညာ35မိနစ်အဲ့လိုမျိုးတွင်မှာဒီကောင်းလေးလည်းအိတ်တယ်နော်အဲ့ဒီကဒီကောင်အိတ်လားဒီကောင်လည်းအိတ်တယ်ဒီကောင်အိတ်လိုက်ရင်တော့လောက site ကတော့လောက်မရှိဘူးတလက်မတော့မရှိဘူးတသေးလေးဖြစ်သွားဟုတ်လားအခုဆိုရင်6လက်မဝင်နေပေါ့9လက်မ6လက်ကြီးညာနော်အတော့အဆိုင်နော်ဟုတ်တယ်ဒါကြီးကလည်းဒီအပြားကလည်းသူကတက်ရှည်နေတာပဲနော်ဟိုစိတ်ဘယ်လိုအောင်ဆုံးစတင်တာဒီကောင်လေးရဲ့ဒီကောင်ကြီးကတော့ရိုးချောက်တုံးပဲ color ချိန်ထားရတယ်ဒီကောင်လည်းကျွန်တော်ဒီရောက်မှပဲဒါကျွန်တော်ကောင်းကောင်းမွေးနိုင်တယ်ကျွန်တော်မြန်မာနိုင်ငံမွေးတိုင်းပြည်ရဲ့တော့ဟုတ်လားအဓိကပဇွန်လဲစားတယ်ပြီးရင်ဒီပါရာမီတာလည်းကြည့်ရအောင်အခုဆိုရင်ကြောင်ဥပ္ပါကျွန်တော်ပြမယ်ဆိုတော့ဒါတို့တို့အတွက်စားလုံးကိုဒါဆိုရင်ဒီလို recipe ပုံပေါ့အဲကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်အဲ့တော့ငွေဈေးကြီးရာဒါပေမဲ့ကျွန်တော်ဒီမှာကျအသေးလေးရွေးချယ်ခွင့်ရှိရဗျာပုံမပူဟနေရင်ကိုအသေးပေါ့အကြီးဈေးလောက်ပေးရဟုတ်လားအခုဆိုတပုံးတသိန်းခွဲလောက်ခုဈေးနဲ့နှစ်သိန်းပေါ့ဗျာအဲ့တော့ဒီစားလေစားပုံအဲ့ဒါလည်းတူတူပဲဒီကောင်လည်း H2 version သူက US တို့ Germany တို့ဖြစ်သွားရင်သူကဒီ quality ပုံပေါ့နော်အားလုံးလည်းကျွန်တော်ဒီရာတွေနဲ့တုံးတော့မှဒီလိုမျိုးအနည်းဆုံးတော့ဟိုရေကွာလီတီကအဆင်ပြေပါလား။ဘာမှမပါရမီတာမှာကျွန်တော်အပေါ်သားစားရင်လည်းသုံးနေကြတာဆိုတော့အပေါ်သားဆိုရင်ကျွန်တော်တို့ဒီဒါပေမဲ့တရုတ်ကဈေးပေါ်ဆုံးစားရမယ်ရှိမယ်။တရုတ်မှာတော့မှ quality media ဒီကောင်တွေကိုရှင်ဖြုတ်တဲ့ Aquara Forest ဆိုတဲ့စားရှိတယ်။အဲအဲ့လိုမျိုးကြီး။အဲ့ဒီကဘလူးမှာတော့ကျွန်တော် basic တမားတွေကိုတော့ရှင်းပြရင်တော့တို့သိပြီမှာမဟုတ်ဘူး။ကျွန်တော်တို့ပဲလို့ဝင်းဝင်းနဲ့တို့တည်ရမှာ။အဲ့တော့ကျွန်တော်ကစားဖိတ်တွေရောပေးရမှာဒီမှာဆိုလေကျွန်တော်ကြောက်ပြီးစင်စားဖိတ်တွေပေးရဒီလိုမျိုးကန်ဆက်ရက်တွေစင်နဲ့စားဖိတ်လိုက်ပြီးအဲ့လိုမျိုးမေတ္တာကစားကံရေးလေတာတွေပါလေလိုအပ်မယ်မိရစားတော့သူတို့ဘယ်နှပေးကိုပြောင်းအကြီးဆိုလို့ရှိရင်သူတို့အဲ့လိုအရန်ကူးလို့ကောင်းတယ်ရှင်နော်ဟုတ်တယ်၄ပြီလောက်ဆိုလို့ရှိရင်မိုက်လား၄ပြီလောက်ဆိုမိုက်ကျွန်တော်အခုမြန်မာနိုင်ငံမှာရောင်းခဲ့တဲ့ကံရေးဆို၅ပြီတော့၅ပြီမှာ15မီလီတူလောကအနည်းကြီးတော့အဲ့လိုတော့တည်ရမယ်လေကြီးဟုတ်တယ်ရတော့အဲ့တော့ကျွန်တော်ပို့တာမှာတရုတ်ပြည်ကနေမန္တလေးအရောက်မှာမြန်မာကို9000ပဲပြီးရကွန်တိန်နာကားကြီးနဲ့5ပြီအပြည့်ကျွန်တော်အကန့်ကြီးကျွန်တော်အိမ်ထဲရွှေ့တော့ရောက်ကလူတွေကဝိုင်းနေတာပေါ့ဆို15ရောက်မှာဒီလေးရွယ်ခုစည်းနဲ့ဆိုတော့မလေးမတွေ့ရအဲ့တော့ကျွန်တော်အခုနှစ်ပေကံလောက်ပဲဒီမှာကြာတာ